Aha. S E S A. Woo. Friends of Productions. Yeah. ငါဒီသားလေးအသက်ကမင်းထက်ငယ်တယ်အသိဉာဏ်နဲ့ဘဟုသူတမင်းထက်ကျွယ်တယ်တာဝတိန်သာနတ်သမီးလေးနတ်သက်ကျွယ်ခဲ့မြေပြင်ပေါ်ကအစီအိုင်နဲ့ပတ်သက်နေတဲ့ဒါဖစ်စစ်သိပ္ပံသဘောတရားတွေပဲအင်ဂျင်နီယာမာလီမင်းကချောလာနေခဲ့အရင်ချင်းကအားလုံးထက်ပိုဦးဆောင်ထားတော့ပဲပြည်တည်ဦးလို့ပြောလိုက်ယူတော်သွားအောင်မယ်ကျွန်တော်အကြီးသားလေးအကြောင်းအားလုံးသိအောင်ပြောပြမယ်ဘာမြေလောကကြီးအလှပသူသဘ
너까지의 yeah. 아로 내가 미하지 마피니네 밀리리언 걸리 Yeah.